အခုတင်ဆက်ပေးမယ့်သတင်းကတော့လဘရောင်းတောင်ကျင်းနီစီမံကိန်းအစိုးရနဲ့ဝန်ပေါင်းကုမ္ပဏီတို့စာချုပ်တဲ့ချုပ်ဆိုမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။လဘရောင်းတောင်ကျင်းနီစီမံကိန်းနဲ့ပတ်သက်ပြီးအစိုးရနဲ့ဝန်ပေါင်းကုမ္ပဏီတို့စာချုပ်တဲ့ချုပ်ဆိုမှာဖြစ်ပြီးစာချုပ်ပါအချက်တွေကိုပြည်သူ့ကိုချပြသွားမယ်လို့မြန်မာဝန်ပေါင်းကုမ္ပဏီမှစီမံခန့်ခွဲမှု
Yong si wai long ashin in it, Nemaning and Mashi and Media Matrison Wema, a cool of your jagger at Chipare. One bang company ha, lever round of Jenny Simagango, Nema si wai ubi ne puwang lo sang ya chippy, La Megala adri, Nemaning and Soyane, one bang company ro, Sajo de Toso da Machippy, Sajo de ma, Simagane Patapi, Nema Soya, Dio Gomine, Birin Gomini Roja, a joe amia quawe mugay sayamia, the Baba Bangwizin nepata de gay sayamia. စီမံကိန်းမှာရရှိတဲ့အကျိုးမြတ်တွေကဒေသခံတွေအတွက်လူမှုရေးနဲ့ပတ်သက်တဲ့လုပ်ငန်းများလုံဆောင်ခြင်းကိစ္စရပ်တွေကိုပြင်ဆင်ထုတ်ဆိုသွားမှာဖြစ်ကြောင်းမြန်မာဝန်ပေါင်းကုမ္ပဏီမှာစီမံခန့်ခွဲမှုဒါရိုက်တာဂျန်ဤကပြောကြားခဲ့ပါတယ်။မြန်မာနိုင်ငံဆိုင်ရာတရုတ်စီးပွားရေးနဲ့ကုသရေးဝေးတက်မှုကရှင်းလင်းမြုပ်နယ်မှုလုပ်ငန်းတွေလုပ်တဲ့အခါမြန်မာနိုင်ငံနဲ့ချုပ်ဆိုထားတဲ
တမတ်ထားတဲ့ဥပဒေတွေအတိုင်းလောက်ကိုင်ဆောင်ရွက်မှာဖြစ်ပြီးအခုများကိုလည်းဥပဒေတတ်မှတ်ချက်များအတိုင်းပေးဆောင်သွားမှာဖြစ်ကြောင်းဝန်ခံပြောကြားခဲ့ပါတယ်။တွေ့ဆုံပွဲမှာတရုတ်နိုင်ငံမှာပြည်ရင်းကိုလာရောက်ယင်းနှင်းမြုံနယ်လျက်ရှိတဲ့စီမံကိန်းတွေဟာမြန်မာနိုင်ငံမှာရှိတဲ့တဘာဝပတ်ဝန်းကျင်ကိုထိခိုက်ပျက်စီးစေမှုများရှိနေရလို့ပြည်သူများအကြဝေဖန်မှုများရှိနေခြင်းနဲ့ပတ်သက်
ာသာမှုတည်ရလို့ CPI ကုမ္ပဏီမှတာဝန်ရှိသူတွေကပြောကြားသွားခဲ့တာဖြစ်ပါတယ်ရှင်။